ဒီတော့တရားကြီးနဲ့ချုံကြီးပြင်နေတာအသက်တန်းကိုလည်းအလွယ်သုံးစားကုန်စေတယ်လို့မှတ်ရမှန်ပါဗျာသက်တန်းကိုလည်းပါပါလိမ့်အလွယ်သုံးစားကုန်စေတယ်အလွယ်သုံးစားကုန်စေတယ်လို့ဆိုတော့ဒကာရမတို့အလုံးစုံပြလိုက်ပါတယ်လူတွေငန်းနေရဌာနမရဲမှလို့ပါမှတ်လိုက်တာလူတွေငန်းနေနေရဌာနကအဲ့ဒီမရဲမှနေတော့စိတ်ဟာတစ်စက္ကန့်မှမသက်သာတော့ဒီပြေနေရလို့ရှိရင်ဒီနေရာမပြန်ရတဲ့သရဝပါရိစ္ဆဝိပ္ပမုတ်တော့ဆိုတဲ့အပေါ်လေးကမှလွတ်တဲ့လို့တော့ဖြစ်ရင်လုံပြောင်းမလုပ်ပါတော့မယ်ဆိုတဲ့စိတ်ထားဟာအပေမှန်နေတော့ကလူတိုင်းမှရှိကြတယ်လုံမှာလို့ဒီရက်နဲ့လာပြီးကြတာဒီကမှတဝင်းနေချိန်နေသူကအိမ်အောင်ကြငါကအိမ်အောင်ကြသူကပညာပင်ကြငါကပညာပင်ကြသူကအိမ်ဆိုင်ကြတိုက်တယ်ကြသူကကားပေါ်ကြသူကပညာရဝတ်ကြဆင်ကြအဲ့ဒါကိုဘိုးရံကြီးလှည့်စားပလိုက်တော့ငကိုကြီးရဲ့စက်တွေအကုန်ကြောက်ပြီးမဲ့ကုန်သေးကြတာသူတို့လိုလှုပ်ပြီးသူတို့လိုနေမှသူတို့လိုထိုင်မှဆိုတော့မင်းမှုကြီးကရှေးစော်ပေါ်ပေါက်လာတောက်ကမပဝင်းနဲ့လှည့်စားမှုနော်ဓမ္မတွေပါလှည့်စားမှုပဝင်းကြံလှည့်စားမှုကလည်းငရဲကလာခဲ့တဲ့ရည်ရဲ့စက်ကိုဖြည့်ဖြည့်ပြပါတယ်ပါဗျာမေရကလာတဲ့ရည်ရွယ်ချက်ကြီးကိုပါဗျာအဲ့ဒါကြောင့်အမေပြလိုက်တယ်လို့ဆိုပါတယ်နော်ပါဗျာမေရကဒီတကလာနေတာရမကသေးဒီနေ့တနေ့ကြီးရင်ဒီကလာလာတာကလည်းသိခံပြီးတာပါဗျာဒီနေ့တနေ့ကြီးရင်လာတာကပါဗျာအဲ့တော့မေဒီကလာသိခံပြီးကိုအားသိနေတာလည်းရောက်ပါဗျာမေဒီကလာပါဗျာမေဒီသေဝန်ကြီးအသိဉာဏ်လည်းရောက်တဲ့အတွက်ဘုန်းကြီးတို့ဓမ္မတွေကမေမှုကအဝိဇ္ဇာမေမှုကအဝိဇ္ဇာဆိုတဲ့ပြင်အဝိဇ္ဇာဖြစ်เสียသင်္ခါရလမ်းကိုအလုလုနေတယ်တပတ်ကြလားမေမှုကဘာပါလိမ့်အဝိဇ္ဇာဖြစ်เสียသင်္ခါရလမ်းအဝိဇ္ဇာဖြစ်เสียသင်္ခါရလမ်းဆိုတော့မသိမှုကမတော်ရလို့ဆိုတဲ့ဒီလည်းရောက်မသိမှုကသဘောကြလားဥပဒေကြီးပါတယ်လို့မသိမှုကမတော်ရလို့မသိမှုကဝိဇာမတော်ရလို့တာကသင်္ခါရသိမှာလားမသိမှုကမတော်ရလို့တာအဲမသိမှုကဝိဇာမတော်ရမတော်ရလို့တာကသင်္ခါရဆိုတော့ဩတော့ဒီအတမ်းမှရတဲ့စိတ်တွေအကုန်ဖြောက်ဖြက်ပြီးတဲ့ကာလတရားဉာဏ်ရှိနေကြောင့်အဝိဇ္ဇာဖြစ်သေးကြလားသင်္ခါရအလုပ်တွေကကျေးဇူးနေပါတော့လားဆိုတာကိုယ့်ဟာကိုယ်လည်းစဉ်းစားကြည့်ရင်ဒီပြောလိုက်တော့ဥက္ကမမပေါ်လာတော့ဘူးပါဘုရားတရိသာကအာရမေအာရမလေးတရိသာကစမ်းပါမသိပါလားပါအဝိဇ္ဇာပါဘုရားမသိပါကအဝိဇ္ဇာဥပ္ပန်းမသိဉာဏ်လည်းမသိခန္ဓာကြီးကဒုက္ခတစ္ဆာရှိတယ်လည်းမသိဘူးအဲဒီမသိတာကဘာပါလဲမသိပါကအဝိဇ္ဇာဖြစ်နေတော့ရောင်းလိုက်ဝယ်လိုက်ပြောလိုက်ဆိုလိုက်ဘုံဘွားတွေတန်တာပြီးဒီကရဆူလိုက်တန်းလိုက်ဆိုတော့သင်္ခါရလို့ဒီလုံးလိုက်ကြတော့အော်ဒါမသိတဲ့ပုဂ္ဂိုလ်ကြီးလုံးမှုပဲလို့မဆိုနိုင်ဘူးဒါကမသိမှုကဝိဇ္ဇာလုံးမှုကသင်္ခါရဘုရားလို့ဆိုရင်ငိုတိုင်းပါလို့ညိုတာလိမ့်မလဲလို့အငိုးထုတ်လို့ဖြစ်ရင်ဒီမသိတာကမတော်တာလုံးမျိုးကြတယ်ဟုတ်ပါဘူးဘယ်လိုဆင်းရဲကြအဲမသိတာဝိဇ္ဇာမတော်တာလုံးတာကသင်္ခါရဆိုတဲ့ဓမ္မတွေရှင်းမလားရှင်းပါပါဘုရားတောင်းလို့ဒါပြန်မသိတာဝိဇ္ဇာမတော်တာလုံးတာကသင်္ခါရတွေဖြစ်နေတော့ဘုန်းကြီးတရားဓမ္မတွေအထုံးလမ်းနဲ့ပြည့်စုံရမလဲလို့မျိုးတို့မလို့လဲရှင်းပါဘုရားဒုက္ခခန္ဓာတသမှုရောဟောတိမထုံးကြဒုက္ခခန္ဓာတအဆုံးမှာပါရဲ့ဗျာဒုက္ခကံကဒုက္ခရှိပုံကြီးဤသမီးတော်ဖြစ်ခြင်းဒီဝါဖြစ်ကြောင်းဒီဟောသည့်ရှိဩမသိတာကြောင့်မတော်မတော်ရလိုက်တာဖြင့်ဒုက္ခရှိတော့ကိုယ်ကရတော့မှာပဲလို့ဆုံးဖြတ်ချက်ဆိုင်ဆုံးမှန်ပါဗျာမသိမင်းမှုကြောင့်ဘာရလိုက်တော့မတော်ရလိုက်တော့ဘာရကိုယ်ကရရှိဖြစ်ပါလဲဒုက္ခအဆုဟာကိုယ်ကံရရှိပါလားဒုက္ခသေးသေးနဲ့မှလည်းကံနဲ့ဒုက္ခအဆုဟာကိုယ်ကံရရှိဖြစ်တယ်လို့မှလည်းရှင်းပါပါဘုရားရှင်းကြပါဦးရှင်းပါပါဒါဖြင့်ဒကာရမတို့ဝိပဿနာလုပ်ကြပါဆိုတဲ့ဥစ္စာဆရာခွန်ကြီးတိုက်တွန်းတာဟာအော်တိုက်တွန်းဆရာရှိလို့တိုက်တွန်းတာပါလားဆိုတာပေါ်လာမှန်ပါပါမသိမှုကဒကာရမတွေသိနေတယ်ခန္ဓာကြီးဒုက္ခသစ္စာလို့ခေါ်ခဏခဏပြရနေတဲ့ဖောက်ပြန်တဲ့ရှိတဲ့ဒုက္ခသစ္စာတွေလည်းမသိကြဘူးမသိပါဘူးမသိတာခင်ဗျာလုပ်ကြည့်ကြရအောင်လို့ဝေကြ
ဆင်းရဲလို့ကြဲအလုပ်တွေကမလုပ်ဘူးလုပ်ပါဗျာအဲမသိဘူးကြောင့်ဆင်းရဲလို့ကြဲတယ်ဆင်းရဲလို့ကြဲခြင်းကြောင့်နောက်ဆုံးပဲဒုက္ခအစုရတယ်ဘုရားဥစ္စမောင်ဒါအများသွားလာတဲ့လမ်းမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးဂါရမတွေကိုရှေ့ပိုင်းမှာဂါရမတို့ခမားတို့ကိုတိုက်တွန်းရတာဟာအလကားတိုက်တွန်းကြတော့တဏှာမစားရမို့တိုက်တွန်းနေတာမဟုတ်ပါဘူးလုပ်ပုံတိုင်းမှာမသိမှုအုပ်ချုပ်ပြီးဒီကလာမတော်တာတွေလုပ်နေတယ်ဒုက္ခစုကြီးကိုရတဲ့အခါခမားတို့သိခံနိုင်ကြမှာမဟုတ်တဲ့အတွက်ဝိပဿနာလုပ်ကြပါလို့တိုက်တွန်းပါမှန်ပါဗျာဘောကြလားမှန်ပါဗျာမသိရရမတော်တာလုပ်တာမတော်တာလုပ်ခြင်းကကိုယ်ကညတာကဒုက္ခစုကြီးဒါတရားဓမ္မတွေဒီကောင်းညာနေမသိတာနဲ့မတော်တာလုပ်ပြီးဒုက္ခစုကြီးကိုယ်ကညကြရတော့မယ်ဘုရားကညကြရတော့မယ်ဆိုလို့ရှိရင်ဖြင့်အော်ဒီလိုကိုယ်ကျင်းနေပါလို့ဆိုတော့မတတ်နိုင်တော့ဘူးကိုယ်ကနေဒီကြရည်ကမတတ်နိုင်ပါဘူးအဲ့ဒါကြောင့်တရားဓမ္မတွေမသိဘူးဝိပဿနာမလုပ်ဘူးဆိုမှပြန်မသိမှုအုတ်ချုပ်နေတယ်။မသိမှုအုတ်ချုပ်နေတော့မတော်တာလုပ်ဘူး။သိမှုအုတ်ချုပ်ပြီးဒီကရနေတော့တော်တာကိုနှုံးသွင်းပြပါတယ်။သိမှုအုတ်ချုပ်တော့တော်တာနှလုံးသွင်းနေတော့ဒုက္ခအစိတ်ကိုကြီးထုတ်ပါတယ်။တပည့်ကြသိမှုရှိတော့တော်တာလုပ်ဖြစ်ပါတယ်။နှလုံးသွင်းတယ်နှလုံးသွင်းတာပေါ့ဗျာ။အဲ့ဒါဒုက္ခအစိတ်ကြီးကဖြစ်တယ်။အော်ဒါကံတိကျကြတာကိုတို့ဆရာသမားတွေပြောနေတာဒါကြောင့်ကိုဆိုတဲ့ဥစ္စာဖြင့်ဘဝရနေသမောင်လို့ပြောပါရဲ့ပြောပါဗျာဒါကခင်ဗျားတို့ကကိုယ်နဲ့ရှင်ကိုရှင်လို့ကလာအလုံးဒီလိုနေကြတာပဲဒီလိုနဲ့ရှင်ပြန်လာလိုက်ပါနဲ့ပြောပါဗျာပတ်ဝန်းကျင်ကမသိမှုလာတယ်လို့ခင်ဗျားကပြောပြပါပြီပတ်ဝန်းကျင်ကပါတယ်ပတ်ဝန်းကျင်ကမသိမှုလာတော့လောက်တော့ဘာတွေလုပ်နေရမတော်တာတွေလောက်တော့ဘာတွေရဒုက္ခစုပြီးရတယ်ဆိုတော့အခုဆရာခင်ဗျားကသိမှုကိုသမားတို့ပြောလိုက်တဲ့အတွက်ကြော်ရတာလက်ဖြစ်တော့မှာကြော်ရလို့ဖြစ်ရင်ဒုက္ခရှိရလက်တော့မယ်ဒါကြောင့်ဒုက္ခကလည်းငြင်းရပါခေါ်ရအဲ့ဒါကြောင့်တိုက်တန်းနေတယ်ဥပဒနာလည်းကြာစမ်းပါဥပဒနာလည်းကြာစမ်းပါဆရာဘုန်းကြီးကလည်းတိုက်တန်းလိုက်တာလွန်းလွန်းလွန်းတယ်လို့ရှားရှည်လွန်းတယ်လို့ဒကာဒမတွေကပြောချက်မတန်လိုက်ပါနဲ့သမားတို့ငြင်းရင်ကောင်းတဲ့အလုပ်ခင်ဗျားတွေကလည်းနေသိပြီးအမှတိမှုတော့အုတ်ချုပ်ခေမတော်တာတော့လုပ်တော့မှာပဲဟုတ်ဆိုရပြီနေပြီမလုံးမလုံးတဲ့ဓမ္မရှင်ပဲသွားလိမ့်မယ်ဒါကြပြန်ပြန်သွားလိမ့်မယ်သူဆောင်ကြည့်ရသူကောင်းရင်ကြည့်ရသူငယ်ရရကြောင်းတော့မလုပ်ကြပါဘူးလားအဲ့ဒါကလေးအုတ်ချုပ်တော့မင်းတို့အုတ်ချုပ်တဲ့အခါကျရှင်လန်းနေတာမတော်တာဘက်ကြီးဆန်းတာဟုတ်ကြတယ်လည်းမဟုတ်တာလည်းကြီးပြန်ပါဘူးလားဘာကြအဲ့ဒါကိုမသိမှုအုတ်ချုပ်တော့မတော်တာလည်းမတော်တာလုပ်တော့ဒုက္ခရှိပြီးကိုယ်ပိုင်ရပါတယ်ဒါဘုန်းကြီးကပြောတာလားပြိဿသမုပ္ပါဒ်ဖြစ်စဉ်တိုင်းလားအဲ့ပြိဿသမုပ္ပါဒ်ဆိုတာကခင်ဗျားတို့ကိုယ်တော်လိုက်ထားတာမဟုတ်ဘူးလားမသိအောင်လိုက်ထားတာကခင်ဗျားတို့ကံတန်ရှိတဲ့ဝိဇ္ဇာကလိုက်တာမတော်တာလိုက်တာကခင်ဗျားတို့ကံတန်ရှိတဲ့ကုသိုလ်ဝေဒံကလိုက်တဲ့ကုသိုလ်ဟောဝေဒံကအကုသိုလ်ဘုံရည်တင်္ခါရဘုံရည်တင်္ခါရနော်အဲ့ဒါမသိမှုအချက်ကမတော်တာလိုက်တာတွေပေါ်မလာဘူးပေါ်လာတော့ဘာတွေရလဲဗျာအဲအခုခန္ဓာကြီးဟာပို့မှုတွေလည်းခင်ဗျားတို့ကြည့်နေပြီနာနာမှုတွေရောပြည်ရဆွေးကြတွေရောအဲ့ဒါဘယ်နဲ့ကြောင့်တပည့်တော်ဒါကြီးနဲ့ကျင်းပါပါလိမ့်မယ်ခင်ဗျာဆိုတော့ဦးခွန်ကအစနှစ်ခုကြည့်လေအစနှစ်ခုကြည့်လိုက်တော့ဥက္ကရံပေါ်လာတာပေါ်လာပါဗျာမပေါ်လာဘူးလားအင်းဘယ်များပေါ်လာကြပါလိမ့်မယ်အဲမသိမှုကြောင့်မတော်တာလုပ်လို့မဟုတ်တာကြီးရတာပါဗျာမသိမှုကြောင့်မတော်တာလုပ်မိပါတယ်မတော်တာလုပ်မိတော့မဟုတ်တဲ့ဒုက္ခအစီအစဉ်တွေတော့ကိုယ်ကောင်ရထားပါတယ်ခင်ဗျာလို့ဒီစီစီရအဲဆရာကဘုရားဥပဒနာလုပ်ပါလို့ဆိုတော့ဥပဒနာဆိုတော့ဆရာအလုပ်ကြရတာသင်္ခါရဆိုရယ်သူမျိုးနဲ့ပြန်မှုဉာဏ်ရှိခိုင်းမှန်ပါဘူးသူမျိုးပြန်မှုတွေဥပရိနာနာလက္ခဏာဒုက္ခသစ္စာလို့ဆိုတော့ကြောင့်ဖြစ်တာလည်းဒုက္ခပြတ်တာလည်းဒုက္ခကိုဒုက္ခသစ္စာဉာဏ်ရှိခိုင်းမှန်ပါဘူးအဲ့ဒါတော့ခန္ဓာကိုယ်ကြီးကဘာသစ္စာလဲမှန်ပါဘူးအဲဒုက္ခသစ္စာဒီအတုံးကြီးကိုဆိုတာမျိုးခဏခဏဖောက်ပြန်ကြရှိတာကိုဆိုတာမှန်ပါဘူးအဲဒီခဏခဏဖောက်ပြန်ကြရှိတာဆိုတော့အဲ့ဒါသိမှုရှိလာပြီလားမှန်ပါဘူးသိမှုရှိလာတဲ့အခါကျတော့မသိမှုပြောက်မှန်ပါဘူးမပြတ်တယ်အဲသိမှုရှိတာကိုတော်တာလို့ဖြစ်တယ်ဆိုတော့ဘယ်ဟာကြည့်လိုက်ကြည့်လိုက်တခါတည်းနှလုံးသားမှာပါပြီ။အော်ဖြစ်တဲ့ဒုက္ခတစ္ဆာကြီးပါလားဆိုပြီးတော်တာလည်းမလို့ဖြစ်ပေဘူးလား။အဲလက်ဖြစ်တဲ့အခါကျတော့ဒါကြီးချုပ်ရင်ကောင်းတယ်ငြင်းရင်ကောင်းတယ်ဆိုတော့ဉာဏ်တွေတက်လာပြီးကြလားဒုက္ခသိသွား။မှန်ပါဗျာ။တပည့်ကြ။ဒါနဲ့သိမှုရှိတာတော်တာလို့တော်တာလို့တော့ဒုက္ခသိ။မှန်ပါဗျာ။ကံတော်ပါတက္ကနောကအလဲဖြောက်ပြီးဟောပါတယ်တက္ကရာဓမ္မတွေမှတ်ထားပါနော်အလဲကတွေမထူးခြားတာနဲ့မဟုတ်ပါဘူးဟုတ်ပါဘူးအင်းဒါကတက္ကရာဓမ္မတို့တက္ကရာဓမ္မတွေခန္ဓာကိုယ်ကဘာသာနာပြုံးလို့မေးတဲ့အခါကျတော့ဟောမသိမှုအချင်းအဝိဇ္ဇာခန္ဓာကိုယ်ပေါ့တက္ကရာဓမ္မတို့ဟုတ်ပါဘူး
မတရားလုံးမြင်သင်္ခါရခန္ဓာကိုယ်ကိုမှန်ပါဗျာ။တပည့်ကြဒုက္ခမမသိနေလုံးပြီးတော့မတရားလုံးပြီးတော့ဘာကြ?ဉာဏ်ကြတဲ့ဒုက္ခပရိဒေယဒုက္ခဒေဝနာကတွေကြတဲ့ခါကြတဲ့ဒုက္ခစုဒုက္ခသစ္စာကြီးဒီညာကိုယ်ခံရတာပါပဲခရားလို့ဖြေမှာပါ။မှန်ပါဗျာ။တခြားဖြေကြရှိတယ်။တိုင်းတာဖြင့်ဒီလိုဆရာကောင်းသမားကောင်းကျုံတို့အာရုံသာသနာကြီးကလည်းဆုံးတာတော့တရားဓမ္မတွေခန္ဓာကိုယ်ကြီးကြည့်လိုက်ရင်သိမှုတော့လာတော့မယ်။မှန်ပါဗျာ။လာအောင်လည်းဆရာဘုန်းကြီးကလုံလင်းနေကြတယ်ပြနေပါလေ။သိမှုရှိတော့ကိုလေရတာတော့သူလုပ်တော့မယ်။မှန်ပါဗျာ။လေရတာဖြစ်တဲ့နှုံးပြနေမှာပေါ့ဗျာ။မှန်ပါဗျာ။နောင်နေတဲ့ခါကြလို့ရှိရင်စိတ်ကငြင်းနေတဲ့ခါကြလို့ရှိရင်တဲ့ဘုရားဓမ္မတွေယောဂိတော်မနိကာရဖြစ်ပြီကြလားလာတော့ဝိဇ္ဇာရှိလာပြီဆင်းရဲယောဂိတော်မနိကာရဖြစ်ယောဂိတော်မနိကာရဖြစ်လာတဲ့ကဒုက္ခစုကြီးကထွက်ရတယ်နော်ဒုက္ခကမထိတ်ချင်လို့မရပါဘူးဆိုတော့သိကြကြအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေဟာသိမှုရှိမှတော်တာလို့တော်တာလုံးမှဒုက္ခသုံးဆိုတဲ့ဥစ္စာဖြင့်ငြိမ့်ပါနဲ့လို့ဆိုတာတက်တွန်းရပါတယ်ဒီကိန်းနဲ့တော့ကြာပါဘူး။ဒါကလေးတော့မရရမရကြတယ်မသိမှုကအမှန်များတယ်။ယခုခံကတော့ငွေပေါက်လာပြီလို့တရားသစ်တို့ကိုယ်နဲ့စီတို့မှတ်တော့မှာပါ။မှန်ပါဗျာ။တဏှာရည်ရဲနေတဲ့ဆံခံလို့ရတော့နည်းရမှာနော်။မှန်ပါဗျာ။အဲဒီကောင်ကပြေးလာပြီးကြော်ပါနေတဲ့ငါလေးတွေအမီးလေးကိုခတ်လို့ဟမ်အတောင်လေးရက်လို့အမီးလေးခတ်လို့ဘုံနဲ့ဟိုကြီးလေးဒီပြေးလိုက်။ဒီလိုငွေပေါက်လာတယ်လို့သိရလား။မှန်ပါဗျာ။ဟောပါသိချင်မယ်ဗျာဓမ္မတို့။တိရစ္ဆာန်လည်းဖြစ်ပြန်မသိမှုကလည်းအုတ်ချုပ်နေဗျာ။ဝိရတေကြရတော့မှာမဟုတ်ဘူးဗျာ။ဝိရတေကြရတော့မှာမဟုတ်ဘူးတရားဓမ္မတို့မကြင်မင်းတွေကပြန်လာတော့ဥစ္စာမရေခမ်းနိုင်နဲ့။ရေခမ်းရင်ဒီငါလေးတွေကြီးသွန်တို့သိမ့်တို့ကြီးတို့ဤအစာကတော့ပြေးကြတယ်။ပြေးကြပါဗျာ။အခုရေကမလာကြသေးတာဘူး။ပြေးပါဗျာ။ပြန်လာ။ဒါကဒီငါလေးတွေကကြော်မှုရှိနေတဲ့ငါလေးတွေကတော့ရင်းနေနေနင်းနေနေပြောနေတာပါ။ဒီငါတွေကလည်းငါတို့ကြော်ပဲ။ငွေကောက်ကြည့်ဆိုတဲ့အဓိပ္ပာယ်သူသိရတယ်။မသိတာကဝိညာဉ်ပြောင်းနေနေတဲ့သင်္ခါရ။ဒါကြရေခမ်းကငါတို့ငန်းဒီသွန်လို့ကြီးတဲ့အစာဖြစ်တာကဒုက္ခခန္ဓာသာမလားဘုရားအဲ့ဒီမှာတော့တရားဓမ္မတွေခင်ဗျားတို့အတိတ်ကံကြီးပြီးတော့ကံတွေကဖြင့်လူတိုင်းမှာတနေ့တစ်ချက်အိမ်မှာထိုးကြနေတဲ့နေ့ကျတော့ကျင်းလိုက်ကြခင်ဗျားလည်းမင်းလိုက်ကြအိမ်မှာအချင်းကလေးကနေကြလာပြီးဆုမမတယောက်ကြောင့်မျက်နှာဆူကြအောင်ကြအင်းဒီလိုဟာတွေကဘာလို့ဥစ္စာတွေရင်းနေတော့မှာဒီမှာလည်းမသိတာနဲ့ပဲကိုချင်းကကိုလို့ဒီကမရောက်ဘူးရှင်။ဒါကြင်ရတော့ဒီမိမဟုတ်ကြလား။ဒီခန်းမှာကကံကြီးဥစ္စာကြီးကခင်ဗျားတို့အသက်သေးလာတာဒီရှင်နာရမကြီးတွေရှင်ချင်း50 50ကျော်လို့ပြနေတော့ကံကြီးဥစ္စာရေဒီဓမ္မတို့ခန်းပါပြီ။မှန်ပါဗျာ။နည်းနည်းလေးကျန်တော့။မှန်ပါဗျာ။နည်းနည်းလေးမှနည်းနည်းတော့ပြောအောင်မယ်ရှင်တိရစ္ဆာန်ပြောပဲကြတာ။မှန်ပါဗျာ။တော့ကြ။အားလုံးဓမ္မတွေအခုသားနဲ့သမီးနဲ့ဆေးနဲ့မျိုးနဲ့အယောင်းနဲ့ဝဲနဲ့ပြောကြခြင်းရတယ်ဆိုတာကံရခံနေတာကိုသိချင်မသိဘူး။ဒီကမှဘာမသိတော့။ကံရခံတယ်။ကံစရာကခင်ဗျားတို့အခုရှိတဲ့ကံကိုမဆုံးပါဘူးလို့ပြောမှာတော့နောက်ကအတိတ်ကံတွေကဖြင့်ခန်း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 ပြီးကြတာလားဒီမျိုးလို့ကံကဖြင့်ကုန်ပြီလား။မဆုံးနိုင်လား။မျိုးလို့ကံကဖြင့်ဒကာဓမ္မတွေဘယ်လိုဆုံးရချက်ကြ။ကုန်ပါပါ။နဲ့ပြီးတနေ့ချင်းကတိုးလာကြတာနဲ့နဲ့သွားတာ။အဲ့ဒီခါကပြုံးတာတေကံကြီးကြီးဖြစ်ပါလိမ့်မယ်။မှန်ပါဗျာ။ဒီခါကပြုံးတာပဲနဲ့။တေကံကြီးကြီးဖြစ်ပါဗျာ။ဥပါကြီးပွားနေမှာပြုံးရမှာနဲ့ပြုံးပါဗျာ။ဥက္ကမောင်ကပြုံးပါဗျာ။မပြုံးမှာတော့ခင်ဗျားပြုံးမပြုံးတာခင်ဗျားတို့ကဟမ်။အဲ့ဒါကဓမ္မကပြုံးလို့ဆိုတဲ့အခါအရေးကြီးလို့ပြုံးနေလေ။ကံရင်းနေလို့တေကံကြီးတာငါတေကံကြီးတယ်လို့ဒီတစ်ခါကြီးစကားဝါးကနီးတဲ့အချိန်ပြုံးတာတေကံကြီးပြုံးလို့ဆိုလိုက်မဆိုလိုက်။ဆိုရပါဗျာ။ဒါကြောင့်ဓမ္မတွေဒီခါမှာကံရုပ်ရှိတဲ့နေတဲ့ပုံကောင်များရှိကြလားကံရုပ်တနည်းချင်းခန်းနေတာများရှိကြလားဒီဘက်ကပြုံးနေတဲ့ပုံကဘာရင်းခေါ်ကြအမလေးတေကံကြီးဆိုတော့နားထောင်လို့လုံးဝမကောင်းဘူးဟုတ်လားနားထောင်လို့မကောင်းပါဘူးမကောင်းပါဘူးတေကံကြီးဆိုတော့ဒါမကောင်းပါဘူးတရားဓမ္မရဲ့အဲတေကံကြီးဆိုတာခွင့်ရရင်အောင်တင်းတာနော်တိရစ္ဆာန်ပြင်းပြင်းဟဲ့ငါလေးတွေအဘွားကြီးကလည်းနှစ်ခါတည်းခန်းတယ်မသူတို့ကတောင်းချက်အမှုရပြီးတရားရေထဲမှာပြောလိုက်ပါလိုက်နားနှကောင်တရားလို့ဆိုကြည့်လိုက်သွားလိုက်အစာလေးဟိုနေပြေးသွားလိုက်ဒီနေရာလေးမှာမင်းကြီးနဲ့ပေါ်ပြီးဆက်ပြီးငါတို့ကတော့ပြောလိုက်တော့ရတယ်ငါနဲ့သဘောတလိဆံပြောအဘယ်ကလူကတော့ခန်းနေတယ်ဒါကငါသိပြောပေါ့ပြန်လာတေကံကြီးပြောစင်အောင်တေကံကြီးကတော့သူမသိတော့မသိရင်းနဲ့တေကံမသိလို့တေကံကြီးပြောနေတာမှန်ပါဗျာဘယ်လိုဆုံးရချက်မသိဘူးမသိတော့ဒီကံကြီးပြောပြောနေတာလို့ခွန်ကြီးရဲ့ဒကာဓမ္မတွေဆက်မြိုက်ချက်တော့အင်းကြားလို့ရှိရင်ဘုရင်ကတော့ပြုံးမကြံကြံပဲတဲ့အဲ့ဒီအကောင်နဲ့လာလို့ပဲပြုံးမကြံကြံကိုယ့်ကိုပြန်ကြိထားလိုက်ပါမှန်ပါဗျဟုတ်ပါဘူးမင်းဟာကဘာပြုံးတာလဲပြောစမ်းပါဦးသူ့မျိုးကကညာလို့ပြုံးတာလားဟုတ်လားပြုံးကံကြီးလို့ငင်းတင်လာကိုယ့်ကိုမေးမဟုတ်လားကံအချိန်ထက်လာမှာကျန်ဒီကံကြီးမင်းဟာကပြောခဲ့တယ်ကဲ
တန်တဲ့ရေကန်းတွေနားကြီးကျော်ခုနဲ့မင်းနဲ့တစ်ဖက်ဖြစ်ဖြစ်နေပါပေါ့လားမင်းနဲ့ချင်းတစ်ကြောင်းနဲ့လူကုန်တာတော့နေတယ်စိတ်ထားကငားနဲ့အတူတူပါလားဆိုရမဆိုရဒါဖြင့်တရားဓမ္မတို့သတိထားမိကြဒါမပြင်းကြပါနဲ့မဲ့ရှင်နေရမလားလို့မမေးပါနဲ့အုံးညီနဲ့အင်းကြီးရရမယ်တခါတော့ဒုက္ခစီကြီးရုပ်သိမ်းနေတဲ့အနေမျိုးကြာကြံပါမှန်ပါဗျာဒုက္ခစီကြီးရုပ်သိမ်းနေလေရတာပဲမှန်ပါဗျာဒီအောင်လို့ဒီကာလာဆရာနှလုံးသွင်းရင်ဒုက္ခစီချုပ်ရမယ်မှန်ပါဗျာမချုပ်ဘူးလားချုပ်ပါဗျာအဲဒါကြောင့်ဘုရားရဟန်းတို့ခင်ဗျားတို့မှာကံကြီးကဖြင့်တနည်းချက်ခန်းနေတဲ့အဲမှာပြောခြင်းရတယ်မရှိပါဘူးပြောလို့ချင်းလည်းငါးဘောပြောတဲ့အခါငါးဆိုတာတိစ္ဆာငါနဲ့လူသာလို့နာမည်တက်ပြီးနေကြတယ်ပြက်သားနဲ့ပြောသမီးနဲ့ပြောဒီလူတွေကတော့ကျုံးမဆွမ်းနဲ့နေတာဒီငါကအယုဆိုးလာကြည်လားလို့မှန်မှန်နဲ့ထောင်ကြည့်ပါဦးမှန်ပါဗျာသင်ကခင်ဗျားတို့ကြည့်နေရမှာမဟုတ်ဘူးမှန်ထောင်ကြည့်ပါမှန်ပါဗျာသေကံနေကြတာသေကံဝေးကြတာလို့မှန်ထောင်ကြည့်မှန်ပါဗျာမှန်ထောင်ကြည့်တော့မှန်မှန်ကားကနေပြောတာသေကံနေလို့ပြောတော့ဘူးအဲ့ဆိုးတာပြင်းနေတာဘာကြောင့်လို့ဆိုကြမလဲသေကံနေပါဗျာအာသေကံနေပြင်းခြင်းကရာရဏတို့လူရင်းကတရိစ္ဆာန်ပြင်းနေသေကံနေပါဗျာပါကြလားခင်ဗျာတို့ပါပါဘုရားသေကံကိုပြောရတဲ့ယာရမတို့ပါပါဘုရားသေကံကိုပြောပါတယ်တဲ့ကံကြတဲ့ယာရမတို့ခင်ဗျားတို့ကိုတရားကိုသိသိဟောလို့ရှိရင်လည်းမရတော့ဘူးဘာကြောင့်လို့သေကံကြီးကိုဟောနေတာပါပါဘယ်လိုသိရတာမြင်ပါကြပါပါရှင်ဒီလားလက်ကံကပုဂ္ဂိုလ်ကြီးတွေထဲမှာပါပါဟောတဲ့ပုဂ္ဂိုလ်ဒီတိုင်းမာရပုဂ္ဂိုလ်ပါပါအဲ့ဒီတော့တရားကိုရှင်းရှင်းဟောနေလို့ဖြစ်ရင်ဖြင့်တရားဓမ္မတော့အသေးကစောစီရဲ့မှန်ပါဗျာတရားရှင်းရှင်းဟောင်းအသေးပါဗျာဒါကင်းအသေးမစောခင်တရားဓမ္မတို့ပြောကြပါစို့အသေးစောတဲ့ဖြင့်အဟောကဘယ်လိုဝင်ကောင်းများဆိုလဲအင်္ဂမဆိုးရကောင်းတယ်ဆိုတဲ့လေးပဲမြတ်ပါဗျာဥဒကရသိကြီးဥဒကရဘုရားသခင်ကရုဏာကြီးလက်ရှိကြမှာဆရာဖြစ်ခုတဲ့ဟုတ်ဥက္ကရနော်မှန်ပါဗျာအလာယဥက္ကရလေမှန်ပါဗျာအလာယထားပါတော့ဥက္ကရံပြောပါလားမအဲ့ဒါဘုရားကသစ္စာလေးပါသိပြီးခါလာဘာလို့လဲရှင်းပြလင်ပေါ်မှာသစ္စာလေးပါသိလို့အိုးတကယ်နည်းနည်းခက်ခဲတယ်တရားတကယ်ဒုက္ခချုပ်ငြိမ်းလို့တင်းနဲ့မိဂံကြီးကိုကိုယ်တိုင်ဉာဏ်သိစိကလာနေရတော့အိုးဒီဒုက္ခဘုရုဟောရတော်ပါမလို့ဆိုလို့ရှိရင်ဒုတိယဆရာဖြစ်တဲ့ဥက္ကရကြီးသွားသတိရမှန်ပါဗျာဘာသရိယာလဲခါကြတော့မတ်တွေကလာပြီးပြောကြတယ်ရှင်ပြာဥဒကမနှိမ့်ညာကပဲပေးပြီးဒကာဓမ္မကဘယ်လောက်ရှုံးလဲဟောလို့ရှင်သစ္စာလေးပါတကယ်ဒီပြင်ဆိုကြည့်တဲ့ဥအောင်တရားရရအတိအကျောက်ပါဘာကြောင့်တော့လို့မလို့မလို့ဘူးလားခန္ဓာကိုယ်ကြီးကခင်ဗျားတို့ကလူကြီးရပါလေဆိုတော့အချိန်မျိုးတွေ့ရပါလေရပါတယ်လူကြီးရပါလေဆိုတော့ဒါကမှတဘောပါ။အာမေန်။ဒကာဒကာတွေကချစ်ကြမှာပါ။လူကြီးရပါလိမ့်ဆိုတာပါပါလိမ့်။အာမေန်။ဒီလူကြီးဖြစ်ပြီးအချိန်မျိုးတွေရပါလိမ့်ကြပါရဲ။ပြန်မလား။အဲ့ဒီတော့ခဏကဥဒကတို့ကြီးဒကာဓမ္မတို့သစ္စာလေးကတည်းကဟောမှလည်းသိကြည့်တယ်သူချင်းဘယ်လိုရနေတဲ့ပုဂ္ဂိုလ်ပဲအញ្ញံပေါက်မှာပဲသူဟောမှတော်မယ်လို့ပြေသိကူးကစီရင်တဲ့ကလာလျှောက်။နောက်ဘုရားသခင်ကရုဏာကြီးလာဘိညာနဲ့ကြည့်တော့ဟုတ်တာပဲ။ရှင်းမှုရှင်းသွားပေါ့။ပြီးဆုံးရှင်းသွားတာသူပဲ။ထာဝရသစ္စာလေးကသိတယ်မှန်ပါဗျာဒါကဓမ္မတော့ဘယ်နဲ့ကြောက်အချင်းချင်းဆုံးသွားရတယ်ဆိုတာတော့သဘောကျကြတယ်မှန်ပါဗျာအတူသောလေချင်းချင်းမှန်ပါဘယ်လိုခင်ဗျာအဲအခုဓမ္မတွေလဲတဲ့အတူသောမှာကိုတော့အတူသိရင်မှန်ပါဗျာဘာကြောင့်ဆောင်းမှာလဲကံကြီးကခန်းခန်းလာတာဦးဗျာမှန်ပါဗျာအတက်ကကံကဥစ္စာမဝင်ကြပါလိမ့်မှန်ပါဗျာတိုးရိုးနေရောက်လာမှန်ပါဗျာငွေတော့မရဘူးလားအဲ့ဒါတွေဖောက်ကြည့်တော့မှာဓမ္မတို့ဒါတရားငါးစိတ်ဖြင့်လို့ခင်ဗျားတို့ကိုရတာဟုတ်ပါဘူးမှန်ပါဘူးခင်ဗျားတို့အကြောင်းကိုမသိလို့ခင်ဗျားတို့အကြောင်းကိုဆရာခွန်ကြီးကခေါ်ပြောနေတယ်လည်းမှတ်ပါမှန်ပါဘူးကိုအကြောင်းကိုမသိလို့ခေါ်ပြောနေတယ်မှတ်ပါမှန်ပါဘူးကိုအကြောင်းကိုမသိတဲ့လူကခင်ဗျားကတိုင်းတည်းရှိပါရဲ့နဲ့ဆိုတော့ခင်ဗျားကယူနေတဲ့ငားလေးတွေပြောနေတာနဲ့အဲ့ဒါအင်းကြီးပါလေမှန်ပါဘူးမသိဘူးလားသိပါပါယူနေလားဟောင်းကြီးမှန်ပါဘူးတိုင်းတာတဲ့ဓမ္မတို့အသိဆုံးမှကြောက်လို့ခင်ဗျားတို့ညံညံပဲလုပ်ကြမှန်ပါဘူးမပြန်တော့မရှိလိုက်ပါနဲ့။မပြန်တော့မရှိလိုက်ပါနဲ့အခုနှလုံးသွင်းတာဆိုတာကိုပဲတက်ချောင်းလိုက်။ဟုတ်ပါဗျာ။ဒါကြီးဒါဖြင့်တရားဓမ္မတွေနှလုံးသွင်းတဲ့အခါမှာလည်းဘုရားသခင်ကိုရမေကြီးဟောရမယ်တရားကမြေကြီးမှာပြိဿာလမ်းကဘုရားအကျိတ်ဆုံးပဲဆိုတာဖြင့်လူကတော့မှတ်ထား။ဟုတ်ပါဗျာ။အဲ့ဒါကိုတဲ့မင်းတို့ကဘာဟောကြတယ်ဆိုတာတရားဓမ္မတွေမြေကြီးမှာဗန္နသပါဠိတော်ကုတ်ကူရဝရီတုတ်ကိုဟောကြတယ်အဲ့ဒါကတော့ဒီဘာသာအမှုတရားတစ်ချက်များတော့ကြောင့်သူကျင့်လာတာပေါ့ဗျာ
အဲ့ဒီမြေကြီးစားပြီးဆရာတော်ကရမကြီးကလေးချောက်တယ်ဒီလိုဆရာရှင်များကိုစိတ်ဆိုးခြင်းကိုကျွန်တော်ဟောတာဒီလိုဆရာတော်ကပြန်ပြီးဘာမှမဟုတ်တော့တယ်လည်းကအရင်မားရပြအောင်ဆိုးလို့ပြအောင်ဆိုတာကိုယ့်စီကိုဆိုးတော့ကိုယ့်ကိုယ်ကိုယ်ကနေနေကြပါလေဒါကြောင့်မနေ့ကမနေ့ကပြောတာကဆရာကပြောတာနော်။အဲဒီဟာတူတယ်ဆရာမကြီးကိုဟောပြပါဆရာမကြီးကိုဟောပြပါဒါကဓမ္မတွေဘာတောင်းမှာဆရာမကြီးကိုဟောပြပါလို့ဒါကဓမ္မတွေသတိထားပါထာဝရလမ်းဆိုတာကိလေသာဝတ်ကိလေသာမြေတော်ရဲ့လက္ခဏာကံမလို့ကံကြီးအကျိုးကျင်းနေတာမှလည်းလက္ခဏာဝိပါကဝဲဆိုတော့ဝိပါကကြီးအကျိုးကျင်းမှုကြီးတဲ့မှလည်းစိတ်ကောင်းရတော့တာရှင်မနေခြင်းနဲ့လက္ခဏာရဲဆိုတော့ကိလေသာဝတ်မှာဖတ်တာလဲထာဝရလမ်းကံမဝဲမှာလက်တာလဲထာဝရလမ်းဝိပါကဝဲမှာစိတ်တာလဲအဲထာဝရလမ်းဆိုတာဥက္ကမဒါပါပါရရံကံကိလေသာဝေမှာဖြစ်တာလေကံမဝေမှာဝိပါကဝေမှာဒါကဝေသုံးပါးမှာဖြစ်တာဆုံးလို့ဆိုရအဲဒီလိုလည်းအာဗျာတဲ့ကနာသခင်ဒီလိုကထဲရလမ်းမှုကြံကောင်းကောင်းကြည့်တဲ့အတွက်ဒီလိုဆိုတော့အရှင်မကြီးကျင့်မှဒီတကာလားဒီလိုလည်းဆိုရင်ထဲရလမ်းကဟောရမှာပါဗျာလို့သူတို့ပြောတယ်အေးထဲရလမ်းကငါဟောမယ်နားထောင်ကြဒါကြောင့်အရှင်မင်းတို့ကလည်းလို့ဆိုတာပြောကြကြ။အင်းဗျာ။ဒါကြောင့်မင်းတို့ကတရားမဆုံးတဲ့ဒကာရမတွေဖတ်လိုက်ကြပါ။မောရကံပြီးမောရအကျိုးပေး။အင်းဗျာ။ယနေ့ကဖြူရကံပြီးဖြူရကံပြီး။အငှားဖြူရတဲ့ကံပြီးအငှားဖြူရတဲ့အကျိုးပေးကိုပြောတယ်။အငှားဖြူရတဲ့ကံပြီး။ဒါကမင်းတို့ကလည်းဖြူရတော့မပြောရဘူးဆက်ရဘူး။ကံလာရမရဘုရားတော်ကံမကြီးကကံမမကိုမိဟာဟောရမယ်ကံကြောင့်ဟောရမယ်ဒါဘူကြောင့်ဟောလာလို့ရှင်ရှင်ဒီလိုများအားဖြင့်တရားကကံကံဒီကြီးကလားတရားကရမဖြစ်မယ်ဆိုတော့ဥစ္စာကိုဥက္ကမောင်ကြည့်တယ်နော်မှန်ပါဗျာအဲ့ဒါကြောင့်ဟောချာကံလာရမရမိစ္ဆာဒိဋ္ဌိမှာအဖြစ်တယ်မဟုတ်လားမှန်ပါဗျာကြွလိုက်တာတရားကကံကံဒီတယ်တရားကရမဖြစ်တယ်မှန်ပါဗျာဩအတော်နေရာကြပါလားတော်နေရာကြပါလားတို့ဝင်ဝမ်းမြောက်စေရှိပါသေးလားတို့ဒီကားလေဆိုလို့ရှိရင်သိရမယ်ဆိုလို့ရှိရင်ဖြစ်နိုင်သေးတဲ့အသက်တန်းလေးကြံနေပါသေးလားသေတော့သေလို့ပြီသေလို့ပြီမှဒီညီပြားတာကလည်းလောက်လိုက်လို့ရှိရင်ခကြီးပေါက်နိုင်သေးတယ်ဆိုဆုံးချက်ချက်ချလိုက်ပါမှန်ပါဗျာခကြီးပေါက်နိုင်ပါသေးတယ်မှန်ပါဗျာမောရကံကမောရကျိုးပေးသေးတယ်သူရကံကသူရကျိုးလေးဆိုတာသိမောရကံကဗာရမထူးပြည့်ချေပါမှန်ပါပဏိဗာဒလုံးကြီးရင်ပါကံဆိုကြမယ်။မဲတဲ့။အာရိယရဏလုံးကြီး။မဲတဲ့။ကာမိတ်သမိတ်ဆိုတာသုတမယလုံးကြီး။မဲတဲ့။ကာယကံ၃ပါးပေါ့နော်။ဒါကိုယ်နဲ့လုံးကြီးမှရတယ်ကာယကံ၃ပါး။မိဂါဝါရပြောမယ်။မဲတဲ့။အဲ့ဒါဝစီကံ။ဝိသုဏဝါစာသူတော်ကိုတဲ့နေတာ၆ပြည့်ကုန်တိုက်ပေးမယ်။မဲတဲ့။အဲ့ဒါဝစီကံမပါရတော့ရင်။ဘရုဒ္ဓဝါစာတဲ့သူတော်ကိုကျန်ကျန်ငန်ပြောလိုက်မယ်။မဲတဲ့။သမဂရပါတဲ့ကပင်ရယ်တင်ချင်းနဲ့စကားပြောပြီးငွေရှာကြမှာဆိုရင်တော့ဘယ်အဲ့ဒါဝိသီကံက၄ပါးဆိုတော့ကာယကံ၃ဝိသီကံ၄ဆိုတော့ခုံးနေဘူးလားအဘိဓါတဲ့ကိုယ်မှမရှိဘဲနဲ့ဒီဒီရှိတယ်ငါတို့ရှိတယ်ကောင်းလို့ကြွားလို့ဒီဘာဖြစ်ရှိကိုတန်တာလို့ရှိရင်လည်းဒါအဘိဓါပေါ့ဗျာကြားလာတာဒီတစ်ပါးကြားလာတာကိုနင်းနေမှမကြည့်နိုင်တာဆရာပါတော့ဒေါသပေါ့ဗျာမိစ္ဆာဒိဋ္ဌိရဲ့ကံကံရှိတဲ့မလုံးကြီးကငါ့ကိုငါ့အာရုံထင်းနေတဲ့အသွားကဘာပါလိမ့်အဲအဘိဓါပြာပါဒမိစ္ဆာဒိဋ္ဌိဆိုတော့မနောကံက၃ပါးအဲတော့ကာယကံ၃ဝိဇိကံ၄မနောကံ၃ပေါင်းလိုက်တော့ဘယ်လိုရှိပါလဲအဲ့ဒီ၆ပါးကမဲတဲ့ကံရှင်းမလားမဲတဲ့ကံဒီတရားဓမ္မတော့မဲတဲ့အကျိုးပေးရမှာမှန်ပါဗျာဘုရားလေးမှာဘယ်နေရာပါလိမ့်မလဲဆိုတော့ငရေမဲတဲ့ကံဒီနာရကံကဘယ်မျိုးရှိပါလဲ၁၀မျိုးရှိရဲ့အဲ့ဒီ၁၀မျိုးကြောင့်အတူတူသုတေမနေဇေရန်ကိုကျိုးရတဲ့အခါကျတော့ငရေတယ်မှန်ပါဗျာနာရကံဒီနာရကျိုးလို့ပြည်နော်မှန်ပါဗျာဒါကဒီနေ့တော့ခွာလိုက်တော့နာရဒုစရိုက်ဆေပါ၆နာရငရေကိုချုပ်ပြီးမှန်ပါဗျာရှင်းမလားရှင်းပါဗျာ။ဒါကြီးဒါသေးသေးချာချာတရားဓမ္မတွေမှတ်ထားကြပါသေချာမှတ်ထားကြပါကက်ဖြူရကံကိုပြောကြအောင်လို့ဖြူရကံမှန်ပါဖြူရကံဆိုတော့ဘုရားမင်္ဂလာရင်တော့ကိုမျက်ရှင်တွေသိပါပြီ။ဗာဏိဘာတမှာကျင်းချောင်တယ်။ဒါဖြူရကံမှန်ပါဗျာ။အရင်ကမှကျင်းချောင်တယ်။ဖြူရကံပါဗျာ။ကာမသမိတ်ကရကကျင်းချောင်တယ်။ဖြူရကံဖြူရကံပဲဆိုတော့သုံးပါးကာယကံသုံးပါးဆိုတာ။မှန်ပါဗျာ။ဘုရားရာပုဇနာဝါစာဘုရုတ်ကဝါစာသံဖတ်ပလာပတ်မှာလည်းကျင်းချောင်ရင်ဖြူရကံ။အဲဝစီကံလေးကလည်းဝစီကံသူ့ရဲ့ဖြစ်သွားပြီ။မှန်ပါဗျာ။အနဘိကအပြာပါရပမာဒိဋ္ဌိ။မှန်ပါဗျာ။တပည့်ကြ
အဲမနောကသုံးပါးမျိုးပဲ။ဘောင်းကတော့ဒီလိုဆယ်ပါးဒီဆယ်ပါးကကျင်ဆောင်လိုက်တော့ဒီဆယ်ပါးလားဖြစ်။လောက်လိုက်တော့ဒီဆယ်ပါးဖြစ်။ဒီဆယ်ပါးကိုကျင်ဆောင်လိုက်တော့ဒီကသူ့ရဲ့ဆယ်ပါးလားဖြစ်။တပည့်ကြဒါကဖြူတဲ့ကံ။တမာရီကြီးဆိုတဲ့ဖြင့်ဒီတမာရီကြီးကဒကာဒမတို့မိဘံရောက်ဗလားလို့မေးတော့မရောက်နိုင်သေးဘူး။အရင်အကျိုးရှိတယ်။ကောင်းတာလည်းကောင်းကျိုးပေးတယ်မကောင်းတာလည်းမကောင်းကျိုးပေးတယ်ဆိုတော့ကမ္မတက္ကရာတမာရီကြီးပဲဖြစ်နေတယ်တဲ့။သစ္စာအလိဉာဏ်ိကတမာရီကြီးဖြစ်တဲ့ကြောင့်မရသေးဘူး။မရပါဘူး။ဘုရားမတော်ကတရားခွဲရတယ်။မရပါဘူး။ဥပမာလို့ခွဲရတယ်နော်။မရပါဘူး။ကမ္မတက္ကရာတမာရီကြီးကရှိတမာရီကြီးပဲရှိလို့နော်။မရပါဘူး။ဒီကရင်သစ္စာအလိဉာဏ်ိကတမာရီကြီးဖြစ်လား။မရပါဘူး။မဖြစ်သေးလို့ရှင်သူဖြူရက်ကံပဲတဲ့။ဒကာဓမ္မတို့မက်ကံမဟုတ်သေးဘူး။မရပါဘူး။ဒါဖြူရက်ကံဒီဖြူရက်အကြည့်ကြည့်ပြီ။ဘယ်လိုပဲဆိုလို့ရှင်နတ်ပြေမြမာပေါ့ဗျာ။မရပါဘူး။ဘာကြ။မတ်ပြေ။ဒါပဲရှိသေးတယ်။လက်ကံရောက်တယ်လို့ပါရလား။သဘောပါကြရော။အဲဒါကသေဒီဆဲဆဲဥပရိပင်္ဂသံမြစ်မပင်္ဂသံပါဠိတော်မှာသေဒီဆဲဆဲရှိတယ်နော်။မတ်ပြေနဲ့သူပကိန်းကဇမာရဲကွ။သေချာဆိုရဆိုရဟောထားတယ်။ဒါကင်းကံနှောင်းတာလည်းကောင်းတယ်နော်။အမဲခံလည်းနားလည်းတယ်။အဖြူကံရော။အမဲကြည့်ရတဲ့ကံနဲ့တရားဓမ္မရဲ့အကျိုးပေးတော့ပါတဲ့။အဲ့ဒါရတဲ့ဒကာဓမ္မတွေဒီကြီးကလည်းဖားပါတော့မတရားခြင်းရတဲ့ပစ္စည်းမတရားခြင်းရှာရတဲ့ပစ္စည်းတွေနဲ့လူတွေတန်းတော့ပေးတဲ့ကန်းတဲ့ခါကောင်မရှိဘူးလေ။ဒီတဲ့ခါကျတော့ရှာရတဲ့ပစ္စည်းကမဲတဲ့ပစ္စည်းသူကတန်းကပေးတဲ့ကခြူရက်ကန်ဆိုတော့အမောခြူပဲနေရ။အဲ့ဒါအမောခြူရတဲ့ကန်ကြောင့်အမောခြူပဲနေတယ်ရော။အဲ့ဒါကြတဲ့ဒကာဓမ္မတွေဘာတော့ဆိုလို့ရှိရင်လူပြည်လည်းအကျိုးပေးနိုင်တယ်ကွာ။လူအားတဲ့တခါသေးလေးချမ်းသာတယ်လို့လည်းရှိရတယ်။တခါသေးလေးရှင်းရတယ်။မမှန်ကန်းရှိတာတွေကတိတ်မရှင်းရဘူးလေ။အဲ့ဒီကတော့ရှင်းရတယ်တဲ့။ဒီတော့ကွာတဲ့ဝိပ္ပာဒိကအတူရတို့လေမြေဆံညခံတယ်ကွာ။ဘာကြမြေဆံညခံဆိုရညကြတော့ဝေဒိကဆံနေတဲ့ဆံညတပည့်ကမျိုးတုံးဆိုအမဲစီရောရကံလို့လာတယ်သူ့မှာအမဲစီရောပြီးချုပ်ပြီးရှင်းမလားရှင်းပါအလူတို့တိတ်တာတို့ဟုတ်လားအသူရာတို့ဟာဒကာဓမ္မတို့အမဲစီရောရကံကြောင့်အမဲစီချုပ်ပြီးရှင်းပါရှင်းမလားရှင်းပါဒီတော့တချို့တလိဆံနေလည်းရှိသေးကွာတဲ့ရှင်ပြူတော်မင်္ဂလာတို့ရွှေနဂါတို့ဟုတ်လားအဲ့ဒါတွေကြတော့ဒကာဓမ္မတို့ရှင်ပြူတော်ဆိုတော့မရွှေကလေးကြီးတွေနဲ့နန်းတော်ထဲမှာစားကြရတာပေါ့လေအကျိုးလေးကတော့မကောင်းလားကောင်းပါဘူးဒါကတရိတ်ဆောင်ဖြစ်နေတဲ့တွေ့တဲ့အင်းအခုတို့အကျိုးလေးကတော့ပန်းနေတယ်ဒါမဲဖြူရထားတဲ့ကံကြောင့်မဲဖြူကျုပ်ပေးတယ်ဆိုတော့သိကြလားသိကြပါဘူးကောင်းပြီဒါပြန်ဥက္ကမောကြီးသုံးကံသိကြပြီနော်ကောင်းပါပါဘုရား gain ဒါပြန်အမဲဖြူမရောတဲ့ကံကတော့ဝိပဿနာဉာဏ်မဉဏ်ပေါ့လေဟုတ်ပါပါဘုရားတမကြဘာပါလိမ့်ဝိပဿနာဉာဏ်မဉဏ်အစ်စ်ကတော့မဉဏ်နဲ့တော့ဥပဒနာဉဏ်ကပါပဲနဲ့မဉဏ်နဲ့ရနိုင်လို့မဉဏ်ကိုအနန္တပစ္စည်းဖြစ်နေဖြတ်လိုက်တာရှင်းပြီနော်အဲ့တော့ဒကာဓမ္မတို့ဥပဒနာဉဏ်နဲ့မဉဏ်ကတော့ဘိုးတဲ့ဒကာဓမ္မတွေသိတဲ့အတိုင်းတဲ့အင်းငဲတဲ့ကံဆိုရမှလည်းသူထုချက်ကြားမဟုတ်ဘူးဟုတ်ပါဗျာရှူတဲ့ကံဆိုရမှလည်းခဏကဒကာဓမ္မတို့သူတို့ကဥပဒနာတက်တဲ့ရှိနေတာဖြစ်တော့ခဏကกายกัน3บาเลยกายกัน3บาเนี่ยก็ตูปาได้ล่ะครับวิญญาณ4บาเนี่ยก็ตูเสร็จได้ล่ะครับมโนกัน3บาเนี่ยก็ตูก็ทุกข์ก็มีมรรคธรรมฤทธิ์อยู่ครับทุกข์มังยีครับอุบะเรนุครับคนน่ะกามตัยธรรมฤทธิ์โกจะอชิวะอุบะทุกข์นิโรมิกธรรมฤทธิ์ဆိုတော့ဒကာဓမ္မတွေအမှန်တမ်းရှင်းမလားရှင်းပါဗျာအဲทุกข์นิโรมิกธรรมฤทธิ์ဆိုทุกข์နဲ့လေတော့ကြာทุกข์ธรรมทุกข์ธรรมฤทธิ์ဖြစ်ရမယ်အခုတော့ทุกข์นิโรมิกธรรมฤทธิ์နောက်ပေချာရဒုက္ခပိုင်းချနိုင်တော့သစ္စာသိတဲ့သမာဓိတေချာပြရမယ်။အဲသစ္စာဉာဏ်ကိစ္စဉာဏ်ဖြစ်မလာဘူး။ဖြစ်ပါဘူး။အဲဒါကြောင့်ဒကာဓမ္မတို့တဲ့ဒီကတော့အမဲလည်းမဟုတ်ဘူး။အမဲဖြစ်ရင်ဒီကျိုးလေးပဲ။မဖြစ်ဘူး။နေရချုပ်ပြရ။အဖြစ်ဖြစ်လို့ရှိရင်လည်းညပြင်းနဲ့ဗြဟ္မာပြည်ချုပ်ပြရ။ဒါပြန်ဥပဒနာဉာဏ်မဉာဏ်ကဒကာဓမ္မတို့အမဲဖြူလွတ်ခွလွတ်လွတ်တာ။လွတ်ပါဗျာ။အမဲဖြူရောရောသေးလား။ရောလို့ရှိရင်လည်းဥပဒနာဉာဏ်မဉာဏ်ကြောင့်လူဖြစ်ရမယ်ဆိုအောင်ပါပေါ့ဗျာ။ဘဝပါကြပါဘုရားအဲဒါဖြင့်အမဲပြမရောတဲ့ကံဒီဒကာဓမ္မတို့သစ္စာဉာဏ်မိကခင်ဗျားတို့ဥပဒနာရှိတဲ့ဉာဏ်မဲ့ဆက်အောင်လုပ်ပြန်ညာနိုင်ညာပေါ့ဗျာဟုတ်ပါဘူးဒါဘာခေါ်ကြဒါဖြင့်ဥက္ကမောင်ကြီးရေးတော့အမဲပြမရောတဲ့ကံကိုရေးချမ်းပါဘုရားဒကာဓမ္မတို့ဝေရေးကြဒါဖြင့်ဒီကံဒီဘယ်နဲ့ကြောင့်အမဲပြမရောပါလိမ့်မတော့ဘူးမိုးလို့မလို့ဘူးလားလို့ပါဗျာအမဲပြူမရောဘူးတဲ့ဟောတာကဒကာဓမ္မတွေဥမ္မာမှာဒကာဓမ္မတွေခန္ဓာကိုယ်ကြီးကိုခေါင်းကြီးကဥဒိယဝယဆိုတဲ့အနိစ္စဝတ္တဆိုတဲ့ဖြစ်ပေါ်လာတဲ့သင်္ခါရပြက်ပေါ်လာပြက်သွားတဲ့အနိစ္စလေဒ
ရှုခိုင်းရောမှန်ပါအရှုခိုင်းတဲ့ဓမ္မတွေကမရှုကြပါဘူးရှုပါပါဘူးအဲဒီကလေးရှုလည်းဖြစ်ပြတ်တူဝေနာရှုရောဖြစ်ပြတ်ပါဘူးအဲရုပ်ရှုရမ်းလားဖြစ်ပြတ်ပါဘူးအဲရုပ်ရှုတော့ကိုဖြစ်ပြတ်ရှုတာကမဲဖြစ်ပြတ်ရှုတာကမဲအာယုံကဖြစ်ပြတ်ရှုဉဏ်ကမဲအာယုံကဖြစ်ပြတ်ရှုဉဏ်ကမဲဒီလိုဆိုတော့ဒီဝရဂရမတို့သင်္ခါကြီးတဲ့တမာရိဋ္ဌိနဲ့တမာသင်္ကပ္ပဗျာထမ်းမှန်ပါဘူးဒုက္ခမောင်းဘယ်ပြထမ်းတမာရီတမာရီအဲသူတို့တော့ကလိုက်နေတာတတိယရိယတမာရီသုံးခုဆိုတော့တမာရီမှတ်ကင်တော့နောက်ကအခုညီပေးမလို့ပြေးပါဒါဖြင့်ဒီထဲမှာမဂ္ဂင်၅ပါးနဲ့အလုံးလိုက်မှန်ပါဘူးဒီပြေကိုလည်းရုပ်တော့မဂ္ဂင်ဘာနှပါးနဲ့လိုက်မဂ္ဂင်၅ပါးနဲ့လိုက်တော့သူကမြင်နေပါလေဖြစ်ပြဖြစ်ပြမြင်တယ်မှန်ပါဘူးအင်းတရားဓမ္မတို့ခန္ဓာကိုယ်ကြီးကအနိစ္စခန္ဓာကိုယ်ကြီးမို့အနိစ္စပဲမြင်တယ်မှန်ပါဘူးဥပါဒနာဝေယပဲမြင်တယ်သဘောကျအဲ့တော့အဲ့ဒီဖြစ်ပြကိုမြင်နေတဲ့တဘောကအင်းတရားဓမ္မတို့ဘာသာလိမ့်မလို့ဆိုလို့ရှိရင်ဒီဖြစ်ပြကိုမြင်တဲ့ပုဂ္ဂိုလ်ဟာယထာဘုဒ္ဓညာရနေပြီဖြစ်ပြရှိလို့ဖြစ်ပြသိတာကိုမှန်ပါဗျာဘာညာခေါ်ကြပါယထာဘုဒ္ဓညာပါဗျာဖြစ်ပြရှိလို့ဖြစ်ပြသိတာကိုယထာဘုဒ္ဓညာပါဗျာအင်းဒီညာမရတဲ့ဥက္ကမောင်ကြီးဒီပြန်ဘာမရဘူးနော်မှန်ပါဘာဖြစ်ပါများလာတာဒီဖြစ်ပြတွေကိုနေပင်ညာနေပင်ညာနဲ့ညီးဝင်မလာဘူးညီးဝင်ပါဗျာဒါလည်းညီးဝင်လာတာဘယ်ဟာလေးကျင်တယ်လို့ခါသေးလားမှန်ပါဗျာအဲ့ကောင်ပါသေးပါပါနောက်ကြတာဒီဖြစ်ပြကြီးကိုလည်းဒါကလည်းဒုက္ခသစ္စာအစစ်ကြီးပါပဲလို့ပရိညာပိဒမယနဲ့ပိုင်းချလိုက်မှန်ပါဘုရားပိုင်းချလိုက်တဲ့အခါကျတော့မဂ္ဂင်ရှင်းပါဖြစ်မပေါ့ဘူးလားရှင်းပါဖြစ်သွားတော့ဘုရားဓမ္မတို့နိရောဓသစ္စာကြီးကပေါ်မလာဘူးလားဒုက္ခချုပ်ပြီးနိရောဓပေါ်လာတယ်ဆိုတာသိကြလားသိပါပါဘုရားတော့သူကတော့ဖြင့်ဘုရားဓမ္မတို့မဲတဲ့ကံလဲသူ့ဆိုလို့ရမလားမဲတဲ့ကံဖြင့်မိစ္ဆာမပေါ်ဟင်မှန်ပါဘုရားတော့ကြလားရှင်တဲ့ကံလို့ဆိုရမှာလဲတကယ်ပြည့်လို့ရှိရင်သူ့ကျိုးရရနာရသူတိဓမ္မပြေပေါ်ရမှာဒီလိုပဲပေါ်ရလားဒါဖြင့်ကဲမအမဲပြေရတဲ့ကံလို့ကဥပဒနာညာမညာကိုဆိုနေရလားမြတ်မရင်သူတိကားလို့ရှင်ယူခန္ဓာရနေဦးမယ်မရှင်ပြီးတော့ခန္ဓာရှင်ငါခန္ဓာတွေရခြင်းရနေဦးမယ်အထူးတကယ်ကြီးတဲ့ဘလူအလာဝကတယ်လို့ဖြစ်ရှင်ဖြစ်နေဦးမယ်မဖြစ်ဘူးလားအဲ့ဒါဒီဥစ္စာဒကာဓမ္မတို့ညာတဲ့ကံလေးမျိုးရှိတဲ့ကဒီကံဒီပထမကံကိုလေသူဖြတ်တယ်မှန်ပါဗျာဒုတိယကံမှန်ပါဗျာတတိယကံမှန်ပါဗျာဒါဖြင့်ကံဖြတ်တဲ့သဘောမှန်ပါဗျာရှင်းမလားမင်းကတော့ပြီ။ဒါဖြင့်ဒီကံကိုလည်းဖြတ်လိုက်ဒီငြင်းမပေါ်တာပေါ့။တရားသိတဲ့ကိုယ်နဲ့ဆိုရင်ရှင်းမှတ်ပါ။ရှင်းမှတ်ပါ။ဒီမကံလေးတကယ်လို့အမဲကံကိုတော့သူမဖြတ်ဘူးဆိုရင်ဒကာရမတို့ဒီတတ္တပရိမယတဲ့ဆိုဆရိယပါရိစ္ဆဥပ္ပမတို့အပေလေးပါးမှလက်တယ်ဆိုတော့ဘယ်ဟောဖို့မလို့။မလို့ရ။မလို့ပါဘူး။အခုတော့ဒီကံကိုသာထမ်းအောင်လုပ်လိုက်လို့ရှိရင်ဒီကံကိုဖြတ်တယ်ဆိုတာမသေးကြဘူး။သိပါပါဗျာ။အမဲကံဖြတ်သောကြောင့်သတ္တပတိမေရတဲ့ပုဂ္ဂိုလ်သတ္တပံဒီတဲ့ပုဂ္ဂိုလ်ပဲလေးကလွတ်တယ်လို့ဟောထားတာထောက်တဲ့ခင်။ဒကာဓမ္မတို့သိတဲ့အတိုင်းဒီကံကိုသူဖြတ်တယ်။သိပါပါဗျာ။အမဲကံကအမဲကံကိုသိပါပါဗျာ။ဘုရားတေချာစဉ်းစားနှထောင်းနော်။သိပါပါဒုက္ကမောင်ကတော့ကြာပါဘူး။မက္ကံကဘာဖြတ်ချလိုက်လဲ။မက္ကံကပါ။ဒါကြောင့်မရတဲ့ပုဂ္ဂိုလ်ပင်သာသွားသေးတာ။မှန်ပါဘူး။အဲဒါသွားတယ်ဆိုလို့ရှိရင်ဖြင့်ဒီမက္ကံကတကယ်သွားတာပဲ။မှန်ပါဘူး။ဒါတော့အမက္ကံဖြတ်လို့အမဲကျိုးလေးဆိုတဲ့ငရေကျိုးလေးဟာဒကာဓမ္မတို့လာရေး။မှန်ပါဘူး။ဒါဖြင့်သရုပ်ကကံဟာဘာကံလို့ခေါ်ကြမလဲ။ကံဖြတ်တယ်။မှန်ပါဘူး။ကျန်တဲ့သုံးကံပေါ့လေ။ကျန်တဲ့သုံးကံကိုဖြတ်တယ်ဆိုတော့ကျင်းရပါလား။ကျင်းရပါလား။ဒါကြောင့်ဘုရားကကံမခရာယာလို့သူခေါ်လိုက်တယ်။ကံကိုကုန်သေးတယ်ကွာ။ကျင်းရပါလား။ဒုက္ခမကြီး။ကံမခရာယာလေ။ကံကိုကုန်သေးတယ်ကွာ။အမဲကံကုန်သေးတယ်ဆိုတော့ငရဲမရောက်ဘူး။အဖြူကံကိုလည်းကုန်သေးသေးတယ်။ဘုရားကဉာဏ်ဉာဏ်ကလေ။အဖြူကံကြတာပါတော့ဆိုတော့သူ့ရဲ့ခြေပါဗျာ။အဲသူ့ရဲ့ခြေကတော့ကျိုးပေးလို့ရှိရင်ဖြင့်နတ်ပြည်နဲ့ဗြဟ္မပြည်ချုပ်ပေးမယ်လို့သူမဆိုဘူးလားဆိုပါဘူးဗျာအဲနတ်ပြည်နဲ့သုတ္တရိန်ကဘုံချုပ်ပေးမယ်လို့ဆိုထားတော့အဲ့ဒီတော့ချုပ်ပေးရတာမပေးပါဘူးဗျာမပေးတာခါတော့အဖြူကံနဲ့သူဖြတ်တယ်မှန်ပါဘူးဗျာဘယ်နဲ့တရားဓမ္မတွေဗါတဲ့ချုပ်ပေးတာဒါဖြင့်ကျွတ်တို့အဖြူချိုးလို့မရဘူးပေါ့ဗျာမရပါဘူးဗျာမရတာလေကျွတ်တို့ကအကျုပ်ဖယ်ထားကြစို့ဘာကြောင့်လဲဆိုလို့ရှိရင်ဖြင့်နတ်ပြည်ဆိုတာလေတရားဓမ္မနတ်ခန္ဓာတစ်ခုတည်းဆက်တယ်မှန်ပါဘူးဘာကြောင့်နတ်ခန္ဓာဖြစ်ပါဘူးဗျာဒါဖြင့်နတ်မှာလဲမသိတာအဝိဇ္ဇာရှိတာပဲမသိလို့တရားလို့တဲ့သင်္ခါရတွေရောဒါကြောင့်ဒီဒုက္ခစုကြီးလွတ်ပလားအမလက်သေးလို့ရှိရင်ဒကာရမတို့နတ်ခန္ဓာဟာလည်းနိဗ္ဗာန်မဟုတ်ဘူးမှန်ပါဘူး
ဆွနိုင်ရနတ်ခန္ဓာလည်းနိဗ္ဗာန်မဟုတ်သေးဘူးဒါကြောင့်ဖြူတယ်ဆွညာတော့လေဒကာဓမ္မတို့အကောင်းအဖြူလို့ဆိုလို့ရမရပါဘူးဗျာရှင်းပြီနော်ဒါဖြင့်သတ္တဂံဒီအားလုံးရဓမ္မတို့ပထမဂံကိုလည်းတက်ပါပါဘုရားဒုတိယကံကိုတက်ပါပါတက်တယ်ဆိုတာသဘောကျပြန်ပါပါကဲဟောနကံပြတော့ဟောနကံရောတာမဖြတ်ဘူးလို့ဆိုတော့မလားတက်တယ်လို့လည်းဆိုကြမလားတက်ပါပါပြန်ပါပြန်ပြီးတာမသေးကြဘူးလားပြန်ပါပါသဘောပါပြီနော်အဲ့ဒါဖြင့်ဒါဖြင့်သရုပ်ကံဒီတရားဓမ္မတွေဒီကံ၃ကံကိုလည်းဖြတ်ပြီးဒီကံလည်းနိဗ္ဗာန်အောင်ပြီမှန်ပါပါရှင်းမလားကံ၃ကံကိုလည်းတက်ပါပါနိဗ္ဗာန်ကိုလည်းဒါဖြင့်နိဗ္ဗာန်ကိုရောက်တယ်ပေါ့မှန်ပါပါရှင်းမလားဒါဖြင့်တရားဓမ္မတို့အင်းဘယ်လိုများတပည့်တွေတော့နှောင်းခင်းရမှာတော့လို့မဲတဲ့ကအိုဥပဒနာမြက်ကစပေးဟုတ်ပါဘူးဟုတ်ပါဘယ်ကစပေးဥပဒနာမြက်ကအနန္တရပစ္စည်းလောကုတ္တရာမြက်ကအနန္တရပစ္စည်းပြစ်စုပန်လို့တခါတည်းပန်ဥတ္တရာမှာသေသေးချာချာဖွင့်ပြီးဒီကလာထားတော့ကြောက်ဒကာဓမ္မတို့ဒီလောက်ဟာအနည်းဆုံးရောက်တဲ့အလုပ်ဖြစ်လေတော့ကြောက်ခင်ဗျားတို့လောက်ရမယ်မှန်ပါပါဘာဖြစ်လို့ဆရာဘုန်းကြီးကလည်းလောက်ခိုင်းနေပါလိမ့်မလို့လို့ငိုးကြရလို့တဲ့ခင်ဗျားတို့ကအမဲကံကလည်းတဘုံကြီးသဘောကျအဖြူကံကရောအမဲကြီးရတဲ့ကံရောဒါတွေကကျိုးပေးနေမယ်ဆိုရင်ဖြင့်ငရေရောက်လိုက်နိုင်ရရောက်လိုက်ဆင်းပြီးတော့ဖြစ်လိုက်ဘယ်ဟာကြိုက်ကြဘယ်ဟာငရေရောက်ကြလည်းမကြိုက်ဘူးအဲနတ်ပြည်ဖြစ်တာနတ်ပြည်ဖြစ်ရင်နတ်တွေတရားမှာပေါ့ဗျာရှင်းမလားအင်းရှင်ငါးကြီးရဲ့ဆင်းပြီးတော်တော့ဘာဖြစ်ကြပါ့မလဲ။ငါမဲ့ပြီးရတဲ့ကံကိုရှင်းမလားဒါဖြင့်ဒကာဓမ္မတို့ဘာပဲလှူလှူဘာပဲတန်းတန်းအသက်ခင်ဗျာဟောပြီဆိုတဲ့နိဗ္ဗာန်ပစ္စယကလုံးနိဗ္ဗာန်ရင်ထောက်ပံ့ပေးချရမရဘူးလားအဲ့ဒါကြောင့်အဲ့ဒီလိုကံကြတဲ့ခါကြလို့ရှင်ဝိဝတ္တကံဖြစ်လေသားကြောင့်အမဲပြီးမရောတဲ့တဘောတဲ့သူတဝံပြီးဒီကလာလာတော့တယ်ထို့တော့အလုံးမလုံးခဲနေတာမဖြစ်ဘူးလို့မှန်ပါတယ်ဘယ်လိုမှရမပြီးဘူးတဲ့ဘာလို့တက်ပါကိစ္စကွာမှာတော့ကွာမှရမှာပဲဆိုတာလည်းသတိထားရတယ်ပြမကြီးတနေ့ကဟောပြီးပြီပြမကြီးဆံရအလုပ်တွေအတောင်ဖြန့်ပြီးကြတော့ကျုပ်ဘုံကမဖြန့်ပြတဲ့ကြီးကျုပ်လေးတွေရင်ဘက်ကအပူမပေးပြတဲ့အနံ့ကိုကျဲမပေးကျုပ်ကလေးတွေဘယ်နည်းနဲ့မှဒီကျဲကလေးတွေမပေါက်ဘူးအဲ့ဒါပြောဘူးလားခင်ဗျာကအဲဝါသီရဇတို့ဘန်ဥပါရီတော်အသေးချာဟောအဲ့ဒါကြောင့်ခင်ဗျားတို့သိတဲ့အိစ္ဆဒုက္ခအနတ္တတော့လောက်အောင်မယ်တဲ့ဒါကျွတ်မှပြေလောက်တယ်ဒါမှခင်ဗျားတို့အဝိဇ္ဇာဥပ္ပုန်တွေကထွက်မယ်မှန်ပါဗျာမနိုင်ထွက်နိုင်မှာမထွက်နိုင်ပါဘူးဗျာဒါဖြင့်ဒကာဓမ္မတို့ပမင်ညာရေးကြည့်သလားတဲ့ဒီလောက်ဟာတင်းနံမှာသာစီရေးကြည့်ဆိုလောက်အောင်ပါလားတင်းနံမှာသာစီရေးကြည့်ဆိုတော့ပါလားမကမနှစ်ချက်သွားမသွင်းနော်ဒကာဓမ္မတွေနှစ်ချက်နဲ့သွင်းညင်သေးလားမသွင်းနဲ့သွင်းလို့ရှိရင်ဖြင့်ခင်ဗျားတို့ကနားမသာမှတ်ရမှာပဲဒီသက်သာမှာဒီနေ့သက်သာမှာသူ့ဖြည်းဖြည်းမှပဲဆိုပြီးနှစ်သက်သာလည်းဥက္ကမကိုရှုစားလာရင်းနေတယ်ငဲ့မနေပဲဘူးလားအဲ့ဒါကြောင့်နောက်ဆုံးဒိတ်ကိုခင်ဗျားတို့ဒီဘုရားလည်းဒေဂောဂရေသာကနိဗ္ဗာန်ရနိုင်တယ်ဟောတယ်ဘုရားနဲ့တွေ့တောင်မှဒီကံမပါတဲ့ပုဂ္ဂိုလ်မရပါဘူးသိပြမှမြင်မှုတဲ့ပုဂ္ဂိုလ်ဘာဟောစရာအွက်ချာမတွေ့ဘူးသိပါမလားမသိပါဘူးအဲ့ဒါကြောင့်တရားဓမ္မတွေဒီလို့မလို့ဖြစ်မရှိစီပါနဲ့လုတ်ပြအောင်လုတ်ပါဆိုတဲ့အကန္နအတုပကံကိုလုတ်ပါရှင်းမလားရှင်းပါဘယ်ကံပါလိအကန္နအတုပကံဆိုမမဲလည်းမမဲဘူးကွာဒီလိုပဲမဲရလားမမဲပါဘူးဒီလိုပဲဖြူရလားဖြူပါဘူးဒီလိုပဲရသေးလားဖြူပါဘူးဒါဖြင့်ကမမဲမဖြူတဲ့ကံဥပဒနာညာမညာပညာခေါ်ကြမယ်အဲ့မမဲဖြူတဲ့ကံဒီကဓမ္မတို့ဟိုကံကောင်းမှကိုဘာလုပ်တယ်လို့ဟုတ်ပါဘူးဩော်ဒါလေးကချစ်တို့ကဲမဲ့ယူမဲ့တရားလေးမှန်ပါပါဘူးဘာရင်းဘာတရားလဲဒီလိုကအမဲကောင်းနဲ့အနန္တရှိတဲ့ပုဂ္ဂိုလ်နောက်ကနောက်ကနောက်ကအဖြူကောင်းကရောအနန္တအမဲဖြူရောထားတာတွေရောအနန္တဟိုကိုတာသမီလေးတွေများတခါတည်းဓမ္မကျေးနေတာဖြူလဲဖြူရစကားရလဲဆိုရအမဲဖြူရညာလောက်လို့တာရင်းနေကလားအမတတာသမီကျေးမှာတာသိတာတခါတည်းကျတော့ရှိရှိပြီတခါတည်းသူကလူညာစားနေတဲ့ခါကျတော့အမင်းကကအင်းစားလဲစားစီခြင်းနဲ့သူတို့ကြီးကတော့ဒေါသနဲ့ဖြစ်တဲ့ကြတော့ဥပဒေတာဘာတွေရောလို့နေလဲဒါကြတော့ကိုသားသမီးတွေခင်ဗျားတို့ခင်ဗျားတို့ကလည်းမကြည့်နေကြဘူးဒါကြတော့ကြားရလဲဆဲဆက်တဲ့ခါလည်းပါသည်ပါပါဘာဘူးလားအဲ့ဒီလိုဘာနေလဲဆဲဆဲဆဲနဲ့ရောအင်းစိတ်ပတ်ဆံကလည်းထိရဲ့ပဲသိကြတာရှိသေးတယ်ရင်းနေကလားအမဲကြီးရတဲ့ခံတွေကမလုပ်ကြဘူးလားတချို့ကဓမ္မတွေသူကတွေကတန်းတာတန်းနဲ့ပေးတာခံရရတယ်မျက်နာကြည့်ရတယ်လည်းမကောင်းလူကံပုဂ္ဂိုလ်ကလည်း
မပေးရင်မကောင်းနိုင်နဲ့ရှင်းနေတာနောက်ထပ်ပေးရတာတွေကြတော့ဘယ်နဲ့ဆိုကြရှင်းတယ်ရရှင်းတယ်မသိရတဲ့ကံကအတော့ကိုလောက်ရတယ်ဥအောင်ကပြန်ခဲ့ရင်ဟောပြန်ခဲ့ပြန်ခဲ့ရင်ငဲ့ပြီးရတာလည်းမျိုးကပြေးရတယ်တိုင်းတာပြန်ဃာရမတို့အမေကြီးရတဲ့ကံလေချွတ်တော့မှအနန္တရှိပြီပါဘာလို့ရလဲခင်ဗျာရှင်ပြည်ဖြစ်เสียအကြောင်းပြီးမှန်ပါရွှေနဂါးနန္ဒဂါးကြီးတွေဖြစ်เสียအကြောင်းပြီးအာလာကဖြစ်เสียတကိုးကြီးဘလူးကြီးတွေဖြစ်เสียအကြောင်းပြီးနန္ဒအိမ်တော်တွေရှိတော့ဗျာမှန်ပါအဲ့ဒါတွေကတော့မေကြီးရတာတွေကမသေးကြဘူးလားပြီပါတိုင်းတာဖြင့်ဒကာရမတွေဒီကတွေကဆက်လက်ပြီးအမေကကျူးပေးလိုက်ဖြူကကျူးပေးလိုက်အမေကကျူးပေးလိုက်ဆိုရင်ရုပ်ဆုံးကရတော့မလို့ရှင်းတယ်မှန်ပါဘုရားဘုရားဘာလဲတော့ရုပ်ဆုံးကရအဲအပေကံလုတ်ကလိုက်ရအဲနတ်ကံလုတ်ကြီးကလည်းထွက်လိုက်ရအဲဒါဆင်းရဲလုတ်ကြီးကလည်းထွက်လိုက်ရလူတယောက်ချက်ကိုယူးလို့မပြီးဖြစ်အဲဒါဘယ်နဲ့ကြောင့်ခင်ဗျားတို့တပံနေရာလုံးရုပ်စုံကခဲ့ရပါလိမ့်မလို့လက်တယ်ချာကံစုံလုတ်ထားကြဒကာဓမ္မတို့ဘယ်လိုဆုံးမဲ့ချာအမဲလုတ်ကလည်းငရေနဲ့ကခဲ့ရရင်အော်ဘဲတွေလည်းပြီးရတော့ပြန်အော်အောင်ချင်းတန်းကုန်အော်ခဲ့ပြီဟုတ်ကဲ့လားမောသူဒီရကံကလည်းအပြောင်းဖြင့်တန်းကောင်ကျော်ခဲ့ပြီဗျမဆုံးနိုင်ဘူးလားအဲမောသူရတဲ့ကံလေးလည်းချင်းကြောင်လည်းတပြည့်တော့မဲပြီးရတဲ့ကျိုးပေးတယ်လည်းတပြည့်တော့ဆုံးခဲ့ပါဗျာရှိကလေးဒီဒီကံလေးကလည်းကုံနဲ့ကံလေးလားမကုံနဲ့ကံလေးလားမကုံနဲ့ပါဗျာအင်းတခုကကုံလိုက်ခင်ဗျားတို့ပြန်စားထုတ်လိုက်ဘူးမှန်ပါဗျာဟုတ်ကဲ့မှန်ပါဗျာအင်းဒီနေ့တော့ဥပုပ်ကလေးစားလိုက်ဆိုတော့ကံလေးထက်လိုက်မှန်ပါဗျာနောက်ပြန်ကြထားဆဲတယ်တော့ကံလေးဖြစ်ကြတာဟုတ်ဒီတိုင်းမကြကြမနေဘူးလားအဲ့ဒါတွေကလည်းဓမ္မဒီမှာတပုန်ကြီးဖြစ်နေတော့ကံလေးကိုယ်မှဆုံးလို့ဖြစ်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 ပေးတာကလည်းမနှဲတော့ဘူးပါပါတပည့်ကြဒါကြောင့်ဓမ္မတို့တနေ့တနေ့မှာဘာလို့နေကြကြလို့မျိုးလဲရှင်ရှေ့ကံကကုံနဲ့ကြရင်နောက်ကံကဘာလို့ဖြစ်နေလဲအခုဒီဘက်ကလည်းဆက်နေတာပဲအခုဒီဘက်ကဟုတ်ဆက်နေဖြတ်တဲ့သဘောကတော့မပါဘူးဒါကသာသနာ့ရင်းကျုံမှဒါလာနေပါပါသာသနာ့ထဲမှာကျုံရင်ဖြင့်အဖြစ်နဲ့အင်းရော့တာဖြစ်ရော့တာဖြစ်ရော့တာဖြစ်သွားတယ်ကွာလေးမကြပါကနာတော်ရဲ့ကျုံတဲ့ခါကျမှဥပဒနာညာမညာကပေါ်လာမှန်ပါဗျာဒီချိန်လေးပဲဟုတ်ကံတွေကိုနိုင်နိုင်နင်းနင်းအလုပ်လုပ်သွားတဲ့ပုဂ္ဂိုလ်ဖြစ်ပြတ်ပါတယ်မှန်ပါမျက်မှန်လို့ရှင်ဥက္ကမဘယ်တော့မှမပြတ်တော့ဘူးပြတ်ပါတယ်ဘယ်တော့မှမပြတ်တော့ဒကာဓမ္မတော့30ပုံအချက်ကွဲတော့စုံဖို့လို့အောင်မှာမရေကောင်ဖြစ်ပြီးလဲချက်ခွဲခဲ့ပြီနတ်ကောင်ကြီးဖြစ်ပြီးကလားအင်းဆင်းပြီးတော်ကြီးဖြစ်ပြီးကလားနောက်ကဘယ်နှခါမှာချက်ခွဲချင်သေးလဲဟုတ်ကဲ့လားဒါတော့ကြောရင်ရှင်းဟုတ်ပြန်ပါပြီမသိညာသေးဘူးလားဒါကြောင့်ခွန်ကြီးကပြောရတရားတော်မှာတို့ဒါကြောင့်ဥပဒနာညာမဲ့ညာလေးဆိုတော့ကံပြတ်ကိုခင်ဗျားတို့မလုပ်ဖြစ်လိုက်ကြအောင်လုံးဝသိနေမှာဆိုတာချင်းဒီကုဘုံနာတော့ကောလိယတော့မဟုတ်ဘူးလားဟုတ်ပါဘူးအဲဟောလိုက်တဲ့အခါကျတော့ဟောတာတောင်မှဘုံနာကဘုက္ကမောတန်ခုံတော့ပြီမှန်ပါဗျာကောလိယကတော့အရှင်ဘုရားတဲ့ဒီတရားတပည့်တော်ပြည့်ပြီဗျာတဲ့ဒီလိုလုံးဝရတော့မယ်ဆက်လိုက်ပြီးတော့အမဲလည်းမလို့ရှိဘူးဖြူလည်းလို့မရှိဘူးမဲဖြူကြည့်ရလည်းပြီးတော့လို့မရှိဘူးအမဲဖြူမရောတဲ့အလုပ်ပဲတပည့်တော်လုပ်ပြစီတော့အိုးလုံးဝဆက်လိုက်ရှင်လောက်ခွန်းတော့ပေးပါလေကွာတို့တော့မင်းတို့ဒုတိယပြီမှန်ပါဗျာအမားတွေယူထားတယ်ကောလိမှန်ပါဗျာမင်းတို့ဝတ်ဆောင်အောင်မယ်ဘယ်လောက်တုံး3လဆောင်အောင်အိုး3 3နဲ့4နဲ့4တာကိစ္စမရှိဘူးဒေနာကိတ်ဖြစ်တယ်ဖြစ်ပါဘူးဒါနဲ့ဘုရားသခင်ဗုဒ္ဓမြတ်ကြီးကထားတော့မထားတော့ကြည့်တဲ့ခါကျတော့တရားထားမနေပါနဲ့ကွာသူတင်ငန်းမို့ပြလိုက်ကြပါဆိုပြီးကာလတရားဓမ္မတို့အလုံးလုံးခိုင်းတာရှင်းမလားဘာလို့อ่ะအလုံးဆိုတော့တရားဓမ္မတွေနေရင်ကောဝေဒနာကြည့်ရင်ဝေဒနာ3မျိုးဆက်ရှိစိတ်ကြလို့ရှင်စိတ်တည်ရှိတပည့်ကြအဲ့ဒီလိုရှိတော့ဗာရင်မြင်မထင်ရတာအဲ့ပြည့်ပြည့်မြင်အလုတ်တွေ့ပြီအလုတ်စတွေ့ပြီပြည့်ပြည့်မြင်ကလေးကဒကာဓမ္မတို့ဒီကံကိုတော့ဖြတ်ပြီတပည့်ကြပြည့်ပြည့်မြင်လို့ရှိရင်အမဲကံဖြတ်ပြီပြည့်ပြည့်မြင်အိုးဥပဒနာညာကိုဗျာအမဲကံဖြတ်တယ်လို့ဆိုတာအင်္ဂုတ္တရလားဟုတ်ကဲ့ပါလေဒါပြည့်ပြည့်မြင်တော့သူ့ဘောကဒုတိယဘောကနားရသူတိကြလို့ရင်အိပ်ဘောကကျနိုးတော်လာခဲ့တော့နတ်သမီးရင်ငွန်ထဲမှာသောတာပန်ဖြစ်တယ်ကွာပြည့်ပြည့်မြင်တော့ပေသွားတယ်ဒီကကအမဲကံဖြတ်အပေမသွားလို့အမဲကံဖြတ်တယ်ဆိုတာကထောက်ထားရသူကမမရသေးဘူးလားဟုတ်ပါဘူးဒါဖြင့်အဖြူကံတော့ဒီပြည့်ပြည့်မြင်အောင်လည်းမဖြတ်နိုင်ဘူးဟုတ်ပါဘူးတော့ကြလားအဖြူပြန်အဖြူကံကတော့ဒါဖြင့်ဒကာဓမ္မတို့ပြည့်ပြည့်မုန်းလို့ကြောင်းသူတော်ကြအဲ့ဒီဖြစ်ပြကိုပဲကျွတ်တို့ဒီကရဒုက္ခတအနံဂရိတ္တိဆိုတဲ့အတိုင်းဖြစ်ပြအဆုံးလိုက်ရတယ်ဝေဒနာဖြစ်ပြကဝေဒနာကြီးဆုံးလိုက်
သိပြီပြည့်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 ကြတယ်လူကအင်းသစ္စာကြတယ်လူကအင်းဒုက္ခသစ္စာဆုံးလိုက်အင်းသူတရားဒုက္ခသစ္စာပဲအဲ့ဒီဒုက္ခသစ္စာဆုံးလိုက်ပါလောက်လိုက်ပြီဆိုမှပြင်တရားဓမ္မတို့မလဲရန်တန်းရလို့ရှင်ရအဖြူကံသူဖြတ်တယ်ဘာကြအမဲပြရတဲ့ကံဖြတ်ပြီးဒီကံတော့ဘာမှအကျုံးပေးတော့ဘူးဒီကံဓမ္မတွေကအမဲလည်းကျုံးပြီးဖြူလည်းကျုံးအမဲဖြူလည်းကျုံးပြီးတော့ဆိုရုပ်ဆောင်ကဆိုတဲ့အချက်ပဲကျုံးနေလားဇတ်သိမ့်ရုပ်ဆောင်ကဆိုတဲ့ဒါဖြင့်အချက်ပဲလွတ်တဲ့နိဗ္ဗာန်ကိုဒကာရမတို့ဒုက္ခအဆုံးအောင်လာလိုက်သိချာရတယ်ရှင်းမလားအဲ့ဒီလိုဟောလိုက်တော့မှဒကာရမတို့ဘုန်းကားကတော့ပါရမီဉာဏ်ကတော့မထက်လို့သံဃုံရင်းတည်တယ်သိနည်းကဆိုတဲ့ခိုးလို့ကျင်းတဲ့ပုဂ္ဂိုလ်ကတော့တဏှာဝေဒခါရဒီလို့ဝေနာရလဲရှိသိတိလဲရှိပြီးဒီကာလဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးတဲ့သစ္စာထင်လိုက်ပါ့နော်ဒါကြောင့်သူ့မှာယန္တာဖြစ်တယ်ရင်းမိသလားအဲ့ဒါကြောင့်ဘာမှပူဇော်မရှိဘူးဆိုတဲ့ဥစ္စာဒီလို့လုံးကြရှင်းကြလားဒါယနေ့ဒီရင်တော့ကြပြီ